အဲ့ဒါဆိုတော့ကျွန်တော်တို့အခုဒီလိုမျိုးမော်ဒယ်ဆွဲတဲ့အခါမှာကျွန်တော်တို့ဒီဒိုင်နာမစ်နဲ့သုံးကြရဖြင့်အဲနောက်ကျွန်တော်တို့ဘာတွေလုပ်လို့ရသည်လဲဒီလိုနည်းနည်းလေးဆက်ပြလိုက်ပါမယ်အဲ့တော့ဒီကျွန်တော်ဒီပေါ်လီဖရိန်ကိုခဏပိတ်ထားလိုက်ရင်ကျွန်တော်ဒီဇီဘရတ်မော်ဒယ်မှာအခုဆိုကြပါကျွန်တော်ဒီဒိုင်ကိုဒီအရှေ့ကိုကျွန်တော်လျှောက်ဆွဲလိုက်တယ်ဒါပေမဲ့ဒါကြ
go pibiro jono dress wala yin asain le paw la ma phit par de di asain ne ya model ri be chan ngai ma phit par de a so order o thap pi lai yin ani phit twa par de control shift order ba a so yin jono left click go hlut lai da ne a ani niya ha le ri jono pyao twa da twi ma ba a so pyao twa pi yin jono di modi di geometry de ya di pyao twa de ha ri ya delete phit twa da ma hoh ba u hide twa da ba a ra ri go jono phyet pi lo ya ba de a so geometry ကျွန်တော် modify topology တွေက delete hidden ဆိုတဲ့အဲ click click ကိုကျွန်တော် နှိပ်လိုက်တာနဲ့ ဒီ model တွေ ဖြတ်သွားတယ် ဒါဆိုကျွန်တော် ဒီမှာ how long ball လေး ဖြတ်သွားတာပေါ့နော် အဲဆိုတော့ဒီ dynamics ကဘာပြဿနာမရှိပါဘူး ကျွန်တော် ဒီလို ဖြတ်လိုက်တာတွေကို ကျွန်တော် ပြန်ပိတ်လို့ရပါတယ် control drag ဆွဲလိုက်တာနဲ့ auto ဒီ အနေအားလေးကို သူက ပိတ်သွားပြီးတော့ ကျွန်တော် ပုံမှန် model ပြန်ဖြစ်သွားပါတယ် အဲဆိုတော့ကျွန်တော် 3D now ကျွန်တော် polygon လေးတွေကိုလည်း ကြည့်လိုက်ရင် ကျွန်တော်ဒီနားမှာရှိတဲ့ polygon လေးတွေအားလည်းကျွန်တော် 4000 ကွက်လေးတွေညီညာညာပိတ်သွားတာတွေ့ရမှာဖြစ်ပါတယ်အဲဆိုတော့ကျွန်တော်တို့ 3D mesh မှာဒီလိုလုပ်ကြည့်အောင်အဲဆို 3D mesh မှာကျွန်တော်ဒီတန်ကြီးကိုမလိုချင်တော့ဘူးဆိုရင်ကျွန်တော် polygon လေးပဲဆင်းပါတယ်ဆင်းပြီးတော့ဒီနား polygon လေးကျွန်တော် select မှတ်ပါတယ်ပြီးတော့ delete နှိပ်လိုက်ပါ okay အဲဆိုတော့ဒီနားမှာဒီအပေါက်ကြီးကိုကျွန်တော်ဘယ်လိုပြန်ပိတ်မလဲเนาะ ပြန်ပိတ်မလဲဆိုတော့ကျွန်တော် border level ကိုသွားပါတယ်အဲဒါလေးတွေတိကိုလို့ border ကိုကျွန်တော် select မှတ်ပြီးတော့ ကျွန်တော်တို့ဒီမှာ cap ဆိုတဲ့ comment လေးကိုနှိပ်လိုက်ရင်ပိတ်သွားပါတယ်ဒါပေမဲ့ကျွန်တော်ပြဿနာကဘာလဲဆိုတော့ဒီနေရာ polygon ဒီနေရာ polygon တကွက်တည်းဖြစ်နေပါတယ်ဒီ zbrush လိုမျိုးเนาะဒီလို polygon နေသူတို့ညီညီညာညာလေးပိတ်သွားတာမဟုတ်ပါဘူးဒီလိုဖြစ်ဖို့အတွက်ဆိုရင်ကျွန်တော်တို့ဘာလုပ်ပေးရမလဲဆိုတော့ဒီကနေပြီးတော့ဒီကျွန်တော်တို့ဒီ polygon ကိုကျွန်တော်နည်းနည်းလေး၄တောင်လေးဖြစ်အောင်ညိเนาะအဝိုင်းလေးဖြစ်အောင်ညိမယ် ညှိပြီးတော့ကျွန်တော်ဒီမှာ၄တောင်လေးဖြစ်အောင်တွေ့၄တောင်ကွက်လေးပေါ်မှကျွန်တော်တို့ဒီကောင်ကဆက်ပြီးတော့ဒီနောက်မော်ဒယ်လင်းဆွဲလို့ရမယ်ဒါဆိုရင်ကျွန်တော်ရိုက်ကလစ်နဲ့ကတ်ဆိုတဲ့ကွန်မန့်နဲ့ကျွန်တော်ဒီပွိုင်းတွေကိုလိုက်ဆက်ပေးရမှာဖြစ်ပါတယ်အဲဒါဆိုတော့အခုမြင်နေတိုင်းပဲကျွန်တော်ခုမှာကွန်ထရိုးချစ်ကလစ်ရယ်เนาะဥစားပေါ့ပြီးရင်ဒလီဟိုက်ဒန်ရယ်ကွန်ထရ
mah di polygon ya, jono minyak diamond sudah jono juga dulu trigger dulu fosil depan macam dewau trigger depan ni barai dulu fosil depan yang so ye, jono tembus tu mah lo canggari ya, terus experience mana ni, senada dada luma dulu fosil dada ni wo pihon yang senai barai, lalu lo di sebuah area mah gak jono segu boleh dah sebu luma macam ni mahu. Segu apa? Segu kau ini kau dulu, mana itu, jenaruh swedal itu, yang ini pula. Di sebuah hari mana, jenaruh di segu si dia bima, di teknik terms de idea de ni seni dia nama le ye, macam je swedu mana lewa macam bau. Rasulah jenaruh di sebelas sebuah hari, jenaruh basis atau umjibo ne sokar le dia itu, jenaruh sebisin bawa me. Jenaruh pertama tu di live house tu pihon tu abis tu projek tu ya di dynamics yang kau ni jenaruh pihon ni memang dah same lah so ini new bo no. Atau jenaruh di sah pihon yang tu ame pihon tu ada dia ni biro jenaruh di model itu sah sah me so ini. Tergadai malah zebras mah di brush di amiai parap cebalai di dia amiai parap ni kau ni mana tu ni ane tu tahun dia bo no. Dah me dari kau ni mati be me le brush ni ni le tiu ne selalu ya balai. Asalnya, jono di intro ni nih, pure tutorial mana jono di clay bila brush, no. Di kau ni ya, ekia jenis si darah asal di Malaysia yang awal eh. Jono tiga lah, tiga sahari, thala macam apa eh. Train dynamic brush, no. Now, jono di brush menu dega, move brush, no. Di tunggu tiu nih, jono di ka, di move brush ye, no.
no trend dynamics is trend dynamics brush ye no now ကျွန်တော်ဒီ clay pillar brush ye ဒီသုံးမျိုးတည်ုံနဲ့ model တစ်ခု model တွေကိုကျွန်တော်တို့ဖန်တီးလို့ရတာဖြစ်ပါတယ်အဲ့ဒါဆိုတော့ကျွန်တော်တို့ basic အနေနဲ့ပထမဆုံးလေ့ကျင့်မှုဆိုရင် clay pillar brush ကိုယူလိုက်ပါယူလိုက်ပြီးရင်ကျွန်တော်ဒီ software ရဲ့သဘောတရားလေးကိုကျွန်တော်ရှင်းပြပါမယ်ကျွန်တော်ပထမဆုံးဒီဒီ software ကိုကျွန်တော်တို့ဒီ brush ကိုတည်ပြီးတော့ကျွန်တော်ဒီလို stroke ဆွဲလိုက်ရင်ကျွန်တော်မြင်လာပါတယ်မြင်တဲ့ဟာအနည်းများတော့ဒီ z intensity နဲ့ဆိုင်တာပေါ့နော်အဲ့တော့ကျွန်တော်ဒီလို ဆွဲလိုက်ရင်တက်လာပါတယ်အဲ့ဆိုတော့ဒါဒီ tempo လေးကိုကျွန်တော်တင်ပြီးရင်များများတက်တယ် short ပြီးရင်ကျွန်တော်များများနည်းနည်းပဲတက်တယ်အဲ့ဆိုတော့ဒီလိုလေးတွေဖြစ်သွားတာပေါ့နော်အဲ့ဆိုတော့ကျွန်တော်တို့ဒီနောက်တစ်ခါအနှိမ့်သွားခြင်းတော့ဒါအပေါင်းပေါ့အနှိမ့်သွားခြင်းကျွန်တော်တို့ order ကိုဖြည့်လိုက်ရင်အနှိမ့်ရပါတယ်ဒီ tempo ကတော့အနှိမ့်ဖြစ်ဖြစ် order ကိုဖြည့်ရင်ဒီ tempo အတိုင်းပဲကျွန်တော်အနှိမ့်လေးတွေဒါအချိန်လေးတွေဆွဲလို့ရတာပေါ့နော်အဲနောက်တစ်ခုကကျွန်တော် shift ကိုဖြည့်ပြီးတော့ shift ကိုဖြည့်လိုက်တာနဲ့ brush အနည်းလေးအပြာလေးဖြစ်သွားတာတွေ့မှာပါအဲ့ဆိုတော့ဒီကောင်လေးကကျွန်တော် smooth brush ဖြစ်ပါတယ်ဒါဆိုတော့ကျွန်တော်တို့ဒီထက်က brush တွေအကုန်လုံးကအဲ့ cloud တွေအကုန်လုံးကအတူတူပါပဲရိုးရိုးဆွဲရင်ကျွန်တော်တို့အမြင့်တော်တော်များများ order ကိုဖြည့်ဆွဲရင်အနှုတ် shift ကိုဖြည့်လိုက်ရင် smooth ဖြစ်ပါတယ်ကိုဆွဲတာလေးတွေကိုဆွဲတာက smooth ဖြစ်ပါတယ်အဲ့ဆိုတော့ဒီအားလေးတွေကိုကျွန်တော်တို့သုံးပြီးတော့ကျွန်တော်တို့ဒီ model ဆွဲလို့ရတာပေါ့နော်အဲ့ဒါဆိုကျွန်တော်တို့အစပြန်အောင်ဒီကော undo လုပ်လိုက်မယ်ဒါ undo bar ပေါ့နော် undo ကဒီ software ကလည်းနည်းနည်းထူးဆန်းပါတယ် undo အကျဉ်းတစ်သိန်းလုပ်လို့ရပါတယ်အဲ့ဆိုတော့ကျွန်တော်တို့အခုဒီအထဲကိုကျွန်တော်ပထမဆုံးကတော့အများဖြစ်တော့ကျွန်တော်တို့ model ဆွဲလေးဆွဲတာကျွန်တော် move brush နဲ့ဖြစ်ပါတယ် move brush နဲ့ကိုလိုချင်တဲ့ပုံစံလေးတစ်ခုအကျန်းရအောင်ကျွန်တော်တို့ဆွဲယူမှာဖြစ်ပါတယ်ဒါဒီ move brush နဲ့ကြာကျွန်တော်တို့ဘယ်ညာလှည့်ပြီးတော့ကျွန်တော်တို့လိုအကောင်တကောင်ဖြစ်အောင်ကျွန်တော်တို့ဆက်ကြည့်အောင်အဲ့ဆိုတော့အခုဒီ software မှာအခုစသုံးကြည့်တဲ့လူတွေကတော့ mouse နဲ့သုံးဖြစ်မှာပေါ့နော်ကျွန်တော်တို့လည်းအရင်တော့ mouse နဲ့သုံးခဲ့တာဖြစ်ပါတယ်ဒါပေမဲ့ mouse နဲ့သုံးရင်အခုကျွန်တော် light ဆွဲသလိုဆွဲဖို့ကတိတ်မလွယ်ဘူးပေါ့နော်ကျွန်တော်တို့ဒီ software ကိုကျွန်တော်အခုဆွဲနေတာကတော့ gpen လို့ခေါ်တဲ့ဟို pen နဲ့ tablet clip နဲ့ဆွဲနေတာဖြစ်ပါတယ်အဲ့ဒီ pen z brush ကိုကျွန်တော် mouse နဲ့နည်းနည်းစမ်းကြည့်ပြီးတော့ဆွဲလို့ဒီ software ကိုကျွန်တော်ကြိုက်တယ်ဆိုရင်တော့เนาะအဲ့ gpen လေးကိုကျွန်တော်ဝယ်ပြီးတော့အသုံးပြုစေချင်ပါတယ်အဲ mouse နဲ့ဆွဲလို့ကျွန်တော်လည်းနှစ်ပေါင်းများစွာဆွဲခဲ့ပူပါတယ်အရင်တော့ gpen နဲ့ဝယ်မရခင်တော့နှစ်ပေါင်းများစွာဆွဲပေမဲ့ကျွန်တော်တိုးတက်မှုမရှိပါဘူးဒီ pen နဲ့ဆွဲတာနဲ့အဲ့ model လေးကဆက်ချင်းကောင်းသွားတာကိုတွေ့ရမှာဖြစ်ပါတယ်အဲ့ဒါကြောင့်ကျွန်တော်နည်းနည်းစမ်းကြည့်ပြီးတော့ဒီ software ကိုဆက်ပြီးလေ့လာမယ်ဆိုရင်တော့အဲ့ gpen တစ်ခုလောက်ကိုဝယ်ပြီးတော့ဆွဲပါ okay အဲ့ဒါဆိုတော့ကျွန်တော်တို့ဒီလို move နဲ့ဆွဲထုတ်ရင်စစကျွန်တော်ပြောသလိုပဲပေါ့နော်ဒီနားတွေကကျွန်တော်ဥစ္စာဖြစ်သွားတယ် stretch ဖြစ်သွားတယ်ကျွန်တော်ဒီက poly frame ကိုဖွင့်ကြည့်လိုက်ရင်ရပါတယ်အဲ့ဒါဆိုကျွန်တော်ဘာလုပ်မှာလဲ dress ဆွဲလိုက်မှာပေါ့နော် sorry ဒီမှာကျွန်တော်တို့ဒီက dynamics ကကျွန်တော်ထင်တယ်မပွင့်သေးဘူးထင်တယ်ကျွန်တော် undo တွေလုပ်လိုက်တော့เนาะအဲဒါဆိုကျွန်တော်ပြန်ဖွင့်လိုက်အောင်အဲဆိုတော့ကျွန်တော်ဒီလိုအဲဆိုတော့ auto ကတော့ပွင့်မိသားဖြစ်မှာပါကျွန်တော် undo လုပ်တာများတော့ဥစ္စာဖြစ်သွားတယ် dynamics ပိတ်သွားအဲဆိုတော့ကျွန်တော်ဒီလိုပြန်ဆွဲလိုက်မယ်အဲကိုလိုချင်တဲ့ပုံစံလေးကျွန်တော်ဆွဲလိုက်မယ်ကျွန်တော်ဒီမှာညီအောင်ဆိုကျွန်တော်ဆက်မှုနေလိုက် okay အဲဆိုတော့ဒီ poly frame လေးပိတ်ထားလိုက်အောင်ဒီကိစ္စကိုကျွန်တော်ခေါင်းနဲ့တိတ်မထည့်ပဲဆွဲလို့ရအဲ့တော့ကျွန်တော်တို့ဒီဟာလေးကျွန်တော် move brush နဲ့ပထမဆုံးကတော့ကိုလိုချင်တဲ့ပုံစံလေးအကျန်းဖော်ပါတယ်။နောက်ပြီးရင်ကျွန်တော်တို့ကိုလိုချင်တဲ့ပုံစံလေး dress ရတယ်။နောက်ကျွန်တော်တို့မရှိမဖြစ်တည်တင်းတာကဘာလဲဆိုတော့ mask နော်။ masking ကကျွန်တော်ဒီဘက် menu ထဲမှာဆိုရင်အဲဒီ menu ကိုချွေတာတော့ဒီနားလေးမှာကျွန်တော်တို့ဒီ arrow လေးပေါ်နေပညာရွှေ့လို့ရပါတယ်။အဲ့ဒါကျွန်တော် mask menu ကိုသွားလိုက်ပါပထမဆုံးကျွန်တော်တို့ဒီမှာလက်ဆွဲခြင်းနဲ့ဆိုရင်ဒီနားမှာကျွန်တော်တို့လက်ချောင်းလေးထုတ်ခြင်းနဲ့ဆိုကျွန်တော်ဒီနားမှာ mask လုပ်လိုက်ပါတယ် control ဖိလိုက်ရင်ဒီ control ဖိပြီးတော့အပြင်မှာဆွဲရင်ကတော့ dynamics ပါအဲသူကအပြင်မှာဆွဲရတဲ့အထွဲမှာဆွဲရမှတူပါဘူး control ဖိပြီးတော့အတွင်းမှာဆွဲရင်ဒီတော့အမဲလေးပေါ်လာတာတွေ့ရတယ်ဒါ mask ပါသဘောတရားတော့သူ့ကိုကျွန်တော်ဒီနားကိုမထိတော့ပါဘူး brush တွေကအဲ mask လုပ်ထားတဲ့ area ကကျွန်တော်တို့ brush ကျွန်တော်တို့ဆွဲတာမှာကျန်နေတာဖြစ်ပါတယ်ဒါပေမဲ့ကျွန်တော်ကဒီကောင်ကိုလုံးမမဟုတ်ပါဘူးဒါ control z undo ပေါ့နော်
mass ကို ကျွန်တော်တို့ က ဒီလို လေး ဒီ နားလေး မှာ လက် ပေါ် ခြင်း လဲ ဆို ဒီလို လေး mass လို့ ပြီး ကျွန်တော် ဖြောင်း မြန် လုပ် ပါ လုပ် လိုက် ပါ တယ် inverse ပါ ဒီ ကောင်း လေး နှိပ် လိုက် ရင် ကျွန်တော် ဖြောင်း မြန် ဖြစ် သွားမှာ ပါ shortcut နဲ့ ဆို ရင် control ကို ဖြီး ပြီး တော့ အပြင် မှာ click နှိပ် လိုက် ရင် ရ ပါ တယ် ဒါမဲ့ ဟို စက် တုံး တဲ့ လူ တွေ က တော့ အဆင် မ ပြေ ရင် ဒီ inverse ပေါ် เนาะ ဒီ click click နဲ့ သွား တုံး မှာ အဲ့ ဆို တော့ ပြီး တော့ ကျွန်တော် ဒီ နေရာ လေး ကို ကျွန်တော် ဆွဲ ထုတ် လိုက် ရင် ကျွန်တော် ဒါ ဥစ္စာ ပေါ် เนาะ ကျွန်တော် left ဖြစ် ဖြစ် ပါ ဖြစ် ဖြစ် တော့ တခု ထွက် လာ ပါ တယ် အဲ့ ဆို တော့ ပြီး ရင် ကျွန်တော် mask ကို mask ကို ကျွန်တော် ပြန် ပြီး တော့ clear လုပ် ရပါ တယ် ဒါ ဒီ click click က clear ပါ အဲ ဒါပေမဲ့ ဒီ key ဒီ ပုံမှာ shortcut နဲ့ လုပ်ရှင် တယ် ဆိုရင် เนาะ control ဖြစ် ပြီး တော့ drag ဆွဲလိုက် ပါ dynamics လုပ် တူလို့ ပါ ပဲ ဒါပေမဲ့ dynamics ရဲ့ သဘော တရား က तू mask မ ရှိ ရင် dynamics ဖြစ် ပါ တယ် ဒီလို mask ရှိ နေ mask ကို clear လုပ် ပါ တယ် control drag ကအဲ့တော့ ကျွန်တော် နောက် တစ် ချိန် ဆွဲ လိုက် ရင် ဒီ နေရာ လေး တွေ မှာ ကျွန်တော် polygon လေး တွေ ပြန် တက် လာ မှာ ဖြစ် ပါ တယ် ပြီးတော့ ကျွန်တော် shift ကို ဖြီး ပြီး တော့ ဒါ smooth လေး နဲ့ နည်းနည်း ဆွဲ ထုတ် လိုက် ပါ တယ် အဲ့တော့ now ကျွန်တော် တို့ ဒီ က နေ ပြီး တော့ brush က နေ ပြီး တော့ ကျွန်တော် clay filler brush ကို ပြောင်း မှာ ပါ ပြောင်း ပြီး တော့ ဒီ နား မှာ အဲ့ဒါ ကျွန်တော် brush လေး နဲ့ เนาะ ဒါ မျက် ခုံ လေး တွေ ဆွဲ တယ် เนาะ ဒါ နည်းနည်း smooth လုပ် တယ် ဒီ နား မှာ เนาะ ဒါ မျက် လုံ လေး ဆွဲ မယ် เนาะ smooth လုပ် မယ် เนาะ ဒါ နည်းနည်း လေး brush လေး နဲ့ နည်းနည်း ဆွဲ မယ် smooth လုပ် မယ် ဒီလို လေး ဆွဲ မယ် เนาะ smooth လုပ် မယ် အခု မြင် တဲ့ အချိန် မှာ ကျွန်တော် တို့ ဘာ မှ technical details တွေ ဘာ မှ မလို့ ပါ ဘူး ကျွန်တော် တို့ ဒီ လို ဆွဲ တယ် shift ကို ဖြီး တယ် smooth လုပ် တယ် နှိမ့် ရင် order ဖြီး တယ် ဆွဲ တယ် smooth လုပ် တယ် order နဲ့ ဖြီး လိုက် တယ် smooth လုပ် တယ် ကျွန်တော် တို့ ကခက်ကြမ်းကြမ်း လေး ဆွဲ တော့ နေ ရင် ကျွန်တော် တို့ ဒီ 3D ဒီ model လေး တွေ ကို ဒါ လူ တိုင်း ဖန် တီး လို့ ရ ပါ တယ် okay အဲ့ ဆိုတော့ ဒီလို မျိုး ပေါ့ เนาะ ကို စိတ် ကူး ရှိ သလို ကျွန်တော် တို့ ဆွဲ သွား လို့ ရ မှာ ဖြစ် ပါ တယ် ဒီ နား လေး မှာ ကျွန်တော် တို့ ဂျိုး လုပ် ရှင် တယ် ပေါ့ เนาะ ဂျိုး လုပ် ရှင် တယ် ဆိုရင် ကျွန်တော် ဒီ နား မှာ mask လုပ် လိုက် ပါ တယ် ပြီးရင် reverse လုပ် လိုက် ပါ တယ် inverse လုပ် လိုက် ပါ တယ် ပြီးတော့ ကျွန်တော် move brush နဲ့ ကျွန်တော် တို့ ဆွဲ ထုတ် သွား တာ ဖြစ် ပါ တယ် အဲ့တော့ ဒီ ဂျိုး လို့ အကွေ လေး လုပ် ရှင် တယ် လို့ ဒီလို လို့ เนาะ okay လို့ dress ဆွဲ လိုက် တယ် ဒီ နား မှာ polygon တွေ မကောင်း ဖြစ် သွား တယ် ကျွန်တော် နည်းနည်း နှိပ် ပြီးတော့ dress ဆွဲ လိုက် ပါ တယ် control drag smooth ပြန် လုပ် မယ် အဲဒီလို နီး နဲ့ ကျွန်တော် တို့ ကြိုက် တဲ့ model လေး တွေ ကို ဒါ လွယ်လွယ် ကူ ဆွဲ ပြ ပါ ဆွဲ သွား လို့ ရ ပါ တယ် ဒါ ကတော့ အခု ကျွန်တော် ဥစ္စာ ပေါ် intro အနေနဲ့ ဒီ လို့ ရုံ ဆို တော့ ကျွန်တော် model တစ်ခု လုံး ကို တော့ ပြီး အောင် ဆွဲ ပြ အောင် မှာ ပေါ့ ဒါ ဥစ္စာ ပေါ် အကို စိတ် ကူး ရှိ သလို လုပ် လို့ ရ တယ် ဆို တဲ့ အကြောင်း လေး ကို ပဲ เนาะ ကျွန်တော် ရှင်း ပြ သွား မှာ ဖြစ် ပါ တယ် okay အဲ့ ဆို တော့ ဒီ model တစ်ခု ဖြစ် သွား ပြီ ဒီ back ကို လည်း အဲ ကျွန်တော် တို့ ဒီ ဥစ္စာ ပေါ် เนาะ ကိုယ့် ကို လို့ ဆွဲ ထုတ် လက် ဆောင် လေး တွေ ဆွဲ ထုတ် ပေါ့ เนาะ အဲကိုလို့ ကျင်လို့ ကျွန်တော် ထင်တယ် လောက် သွား လို့ ရ မှာ ပါ ကို ဒီ စိတ် ကူး ရှိ တဲ့ အတိုင်း အဲ့တော့ ဒီ model ဖြစ် သွား ပြီ ကျွန်တော် တို့ ဒီ model ရဲ့ polygon count က အခု ဒီ မှာ တွေ့ မှာ ပါ 36038 ဒါ ဆို တော့ ဒီ model ကို တကယ် တည်း မှာ တော့ ကျွန်တော် တို့ 3D mesh တို့ Maya တို့ C4D တို့ ပို့ ပြီး တော့ animation လုပ် မယ် ဆို ရင် ဒီလောက် polygon နဲ့ သူ က ကျွန်တော် တို့ အဆင်မပြေ ဘူး ပေါ့ เนาะ အဲ့ဆိုတော့သူ့ကိုကျွန်တော် polygon short ပြီးပို့ရပါတယ်